ဆောင်လဟာမြန်မာလများရဲ့ဒုတိယလဖြစ်ပြီးမြန်မာဗုဒ္ဓဘာသာဝင်တွေအထွတ်မြတ်ထားတဲ့လလည်းဖြစ်ပါတယ်။ကဆောင်လပြည့်နေ့မှာဖះလောင်သူမေတာရှင်ရဲ့တိကဒီပင်ကရာမြတ်စွာဘုရားထံတော်ဘာမှာဖះစစ်စစ်ဧကန်ဖြစ်လိမ့်မယ်ဆိုတဲ့နိယာဒဗျာဒိတ်တော်ကိုခံယူခဲ့တာပါ။ဒီကဆောင်လပြည့်နေ့ရတော့အုံညောင်းရုံဘဲသွားတို့ရှိဟစီအစင်လာတဲ့ကစုံလာပြီးညောင်ရီသုံးဘွဲဆိုတော့ဟိုစီးတယ်စီးပင်းလေးလက်တည်းတို့လောလောပါလေဖះလောင်တိတ်တထမင်းသားကိုလုံလီဥယျာဉ်မှာမေတော်မာယာကဖွားမြင်ခဲ့တာကလည်းကစုံလာပြည်နေမှာဖြစ်ပါတယ်မြတ်စွာဘုရားဖောဘတ်တော်လာကုန်ခုနမှာဖောဘတ်တော်ရဲ့မှာလည်းခုနကဒီညောင်ဘုဒ္ဓေဆိုလည်းပါထားတော့အဲ့ဒါကြောင့်ခုနမြတ်စွာဘုရားလည်းအဲ့ဒီမှာပွင့်နေခါကြတော့ကဆုံးမြောင်ရီသုံးဘွဲဆိုပြီးတော့ပြီးတော့လည်းကဆုံးလာပြီဆိုတော့သိရတဲ့အချိန်မိုးလီဝလာစရာသိပြီးတော့ဆရာတဲ့အခါကျတော့အဲ့ဒီကြောင့်လည်းညောင်မင်းပါတဲ့ပြည့်တဲ့ဆိုပြီးတော့စီအစင်လာတော့အဲ့လိုလုပ်တယ်တစ္ဆာတရားလေးပါးကိုသိမြင်ပြီးဗဒကဘာမှာတပ်ပုညုတအစ်စ်ဖျားဖြစ်ကိုရောက်ရှိတော်မူခဲ့တာဟာ ਨੇ ကဆုံးလာပြည်နေပါပဲအနေကဇာတိသံဃာလံသာနာဝိဒံအာနေမိဒံဖះရှင်ပြိဋိဘံဆံမြန်းခဲ့တာဟာလေကဆုံလာပြည့်နေ့ဖြစ်လို့ဗုဒ္ဓမြတ်စွာဘုရားဖြစ်စဉ်နဲ့လေးချိန်လေးခါကြုံကြိုက်တော်မူခဲ့တာဟာကဆုံလာပြည့်နေ့ရဲ့ထူးခြားမှုတစ်ခုပါဖះသူဖះမင်္ဂလေးအပရာဇိတပါလိငေအဲ့ဒါကြောင့်စုဖွာပွင့်စံဤလေးတံမှတ်ရန်ကဆုံလာလို့အမှတ်တညာပြုခဲ့ကြတာပါကဆုံလာပြီနေလို့ကဆုံဝိသကာလို့ခေါ်တယ်အဲ့တော့ဝိသကာအနေခနဲ့ပြင်းဟုတ်ပြည့်တဲ့နေရာမှာနေမှာနေဝိသကာနေခရဲ့စန်းစင်နေခရဲ့စန်းစင်နေခသူရပါစန္ဒရာမာတာဆိုင်ရင်ပြည့်တဲ့ကမမဲဇော်ပြရကူရယ်ဖွာတော်မူတယ်မြတ်စွာဘုရားကိုယ်တိုင်ပွင့်တော်မူတဲ့သဗ္ဗိဒဉာဏ်နဲ့ဘုရားအရတမဉာဏ်သဗ္ဗိဒဉာဏ်ရပြီးတော့လံသမတဗုဒ္ဓသောဘုရားပြတော်မူတဲ့နောက်ပြိနိဗ္ဗာန်ကျမ်းတော်မူတဲ့သွားအဲဒီသုံးခုနဲ့ဆုံးတဲ့အတွက်အဲ့ဒါတော့နိုင်ငံတကာမှာဗုဒ္ဓဇယန္တိဆိုပြီးဇယန္တိဆိုမြတ်စွာဘုရားရဲ့အောင်မြင်တဲ့နေ့သုံးနေ့ပေါ့ကွာအဲ့ဒါဆိုပြီးတော့လာပြီးတက်ဆိုင်တော့အဲ့ဒါကြောင့်မလို့နိုင်ငံကမှလည်းဘုန်းကြီးအကြီးကြီးကျင်းပကြတယ်ကဆုံလဟာယာတိအားဖြင့်ပြိတ္တယာတိဖြစ်ပြီးဝိတာခနခနဲ့ဆန်းရှင်ကစကဲဝပန်းတွေပွင့်လန်းသောအချိန်လေးဖြစ်ပါတယ်ဒါကတဏ္ဍာရံတဏ္ဍာရံခေယပြိတ္တသာမေတ္တာဇာတိသံဃာရံသံဃာဝိဒအာလေတိတံတဏ္ဍာရံခေယပြိတ္တသာဘဝိဇာတိတရားသင်္ခါရနိမာရတိယာဝိညာဏဝိညာဏတတိယာနာမရူပံနာမရူပတတိယာသဗ္ဗာယတနံသဗ္ဗာယတနံအာရဏံအာရဏံဝိပန္နဝိပန္နအာရဏံအာရဏံမန္တနာမန္တနာဥစ္စေတနာခန္ဓာဝေလုံးဤသံဃာမရာမိယာမိဝိညာဏမရာမိယာမိဒါအပြင်ကမာရေကိုဆိုလိုပြီးစုံဆိုတာကတော့ပြက်လက်ချင်းလို့အဓိပ္ပာယ်ရပါတယ်အဲဒါကြောင့်နှွေရသည်ဘို့ကြတဲ့ဒီလကိုရေပြက်တဲ့ကာလဖြစ်တယ်လို့မှတ်သားကြတာပါဗုဒ္ဓဘာသာဝင်တွေဟာသူတို့အထွတ်မြတ်ထားတဲ့ဖះပွင့်ရာမဟာဗောဓိညောင်မင်းကိုဒီလမှာရေပြက်ပြီးညှိုးနှမ်းသွားမှဆိုလို့ရေသွန်းလှူဒန်းကြရနေရှိပါတယ်
ဒီတလိဟာမြန်မာနိုင်ငံတနိုင်ငံထဲမှာကျင့်သုံးလာတော့မဟုတ်ပါဘူးတခြားဗုဒ္ဓဘာသာနိုင်ငံတွေရဲ့မြို့တိုင်းမြို့တိုင်းရွာတိုင်းရွာတိုင်းမှာလည်းဒီကဆုပ်လာပြည့်နေ့မှာညောင်ရီသွန်းပွဲများကိုဆင်နွှဲနေကြပါတယ်ရှင် Thank you.